ဖမီယံတို့မှာဒီရာမင်တွေထပြည့်တာလို့တားဒီလိုအားရရှိပြီးဒိမ့်မာတာတဲ့မမေကပြောတယ်ဖမီယံတို့မှာဒီရာမင်တွေထပြည့်တာလို့ပကောက်ပြီးပူကြမှာတာပေါ့စနေနေ့ကနယူးဂျာစီမြောက်ပိုင်းကောင်းကင်ရံထက်ကြီးမားတဲ့ဘူပေါင်းကြီးတွေထဲမှာ Frozen ကတ်တွန်းရုပ်ရှင်တွေက Olaf နဲ့ The Grinch တို့လည်းပါဝင်ပါတယ်ဒီဘူပေါင်းတွေလွတ်တင်တာဟာဒီနှစ်အတွက်ကျင်းပမယ်ဖျားသခင်ကုန်းကျေးဇူးတော်ချီးကျူးအောင်မေ့ကြတဲ့နေ့ခန္ဓာကျင်းပဖို့မေစီကုန်းတွေကအစမ်းလွတ်တင်တာပါဒီခဏမှာတန်းစီနေတဲ့သူတွေတဲ့နှစ်90ပြည့်နှစ်ပတ်လည်ကျင်းပနေတဲ့ချင်းရှားတဲ့ Miracle on 34th Street ရုပ်ရှင်ဇာတ်ကောင်ဘေ့စ်ဘောကစားသမားဟီးရိုးလည်းပါဝင်ပါတယ်1929ခုနှစ်ခရက်ကမက်ဆီကုန်တိုက်ဟာဖျားသခင်ဂုံကျေးဇူးတော်ချီးကျူးအောင်မေ့ကြတဲ့နေ့ကိုကျင်းပခဲ့တာပါ